အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်တို့ cycle တွေကိုစီးရင်းနဲ့သတိမထားမိပဲနဲ့ကြော်သွားနေကြတဲ့အရာလေးတစ်ခုနဲ့မိတ်ဆက်ပေးမှဖြစ်ပါတယ်ဗျအဲ့ဒါကတော့ cycle တွေကိုရေချောင်းအောင်ဆောင်ရွက်ပေးနိုင်တဲ့ drive train ပုံစံ၃မျိုးပဲဖြစ်ပါတယ်ပြီးတော့သူတို့ရဲ့ကောင်းကျိုးဆိုးကျိုးနဲ့ဒီ drive system ၃မျိုးပေါ်မှာနားလည်နေမှသာထိမ့်သိမ်းဖို့သူတို့ရဲ့လှုပ်ဆောင်နိုင်စွမ်းနဲ့စီးနဲ့ဘိုက်ကာပေါ်မှာတက်ရောက်မှုရှိတဲ့အတွေ့အကြုံတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျဒီချက်လေးတွေကိုမသိရှိသေးဘူးဆိုလို့ရှိရင်သိရှိနိုင်အောင်လို့ဆက်လက်ပြီးတော့ကြည့်ရှုပေးသွားဖို့တောင်းဆိုချင်ပါတယ်ဗျဒီ channel လေးကိုလည်း like and subscribe လုပ်ထားပေးဖို့ပြောချင်ပါတယ်ဗျဒီ drive system ၃မျိုးမှာကနံပါတ်1 chain drive ပါနံပါတ်2ကတော့ shaft drive ပါနံပါတ်3ကတော့ buff drive ပါဒီ drive ၃မျိုးနဲ့ပတ်သက်ပြီးတော့သူတို့ရဲ့မတူညီတဲ့စွမ်းဆောင်ရည်တွေလှုပ်ဆောင်ချက်တွေကိုအခုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျ chain drive မှာဆိုလို့ရှိရင်သူက chain ကိုအသုံးပြုပြီးတော့ sprocket ကနေတဆင့် engine power ကိုနောက်ဘိန်းစီကိုရောက်ရှိစေပါတယ်အဲ့ရမှာနောက်ဘိန်းရွေ့ရှာပြီးတော့ cycle ကိုမောင်းနှင်လို့ရအောင်ပြုလုပ်ပေးပါတယ်ဗျ chain drive ဒီမှာဆိုလို့ရှိရင်အားသာချက်တွေက engine power ကိုအတက်နိုင်ဆုံးအနည်းဆုံးအသုံးပြုပြီးတော့ကောင်းထိန်းချုပ်မောင်းနှင်နိုင်ပါတယ်ဗျဒါကြောင့်မို့လို့ပဲ high performance သုံးတဲ့ cycle တွေကအဆင်ပြေဆုံးအကိုက်ညီဆုံးဖြစ်ပါတယ် high speed မောင်းတဲ့အချိန်မှာအရှိန်ကိုအမြန်ဆုံးတင်နိုင်တဲ့ထိန်းချုပ်တုံ့ပြန်နိုင်မှုကောင်းမွန်ပါတယ်ဗျနောက်ထပ်ကောင်းတဲ့တစ်ချက်ကကြတော့ gear ratio တွေကို modify လုပ်ဖို့က sprocket တွေကိုပြောင်းလိုက်တာနဲ့အလွယ်တကူ modify လုပ်နိုင်တာပဲဖြစ်ပါတယ်ဗျဒီလိုကောင်းကျိုးတွေရဲ့နောက်မှာနောက်ဆက်တွဲအနေနဲ့ဆိုးကျိုးလို့ပြောလို့ရတဲ့မကောင်းတဲ့အချက်တွေရှိပါတယ်ဗျပုံမှန်ချင်းစီထည့်ရတယ်ပုံမှန်တန်ရှင်းရေးပြုလို့ရတယ်စီးရင်နဲ့ချင်းအရော့အတင်းတွေကိုပုံမှန်ပြုလုပ်ပြရတယ်စတဲ့ maintain တွေလုပ်ရပါတယ်ပြီးကြတော့နောက်ထပ် chain နဲ့ sprocket တွေကိုပုံမှန်စစ်ဆေးပြီးတော့ပြုပြင်ဖို့လိုအပ်တာတွေကိုအမြန်ဆုံးပြုပြင်ရပါတယ်ဗျ chain စီမှာတဲတွေကပ်ပြီးတော့ချော်မနေအောင်လို့လည်းအမြဲဂရုတစိုက်နဲ့တန်ရှင်းရေးပြုလို့ရပါတယ်ဗျဒီ chain drive တွေဟာပုံမှန်စစ်ဆေးနေမှသာ sprocket တွေချော်ပြီးတော့ sprocket တွေအသွားကုန်ပြီးတော့ချော်နေတာမျိုးအဆီတန်ဖြစ်နိုင်တာမျိုးတွေကိုရှောင်နိုင်မှာပဲဖြစ်ပါတယ်ဗျဒါတွေကတော့ chain drive ရဲ့ကောင်းကွက်နဲ့ဆိုးကွက်လေးတွေပါကောင်းကျိုးဆိုးကျိုးလေးတွေကိုပြောပြပေးထားတာပဲဖြစ်ပါတယ်ဗျနံပါတ်2အနေနဲ့ဆိုလို့ရှိရင်တော့ shaft drive ပါ shaft drive ရဲ့လှုပ်ဆောင်ပုံကကြတော့ shaft တန်နဲ့ gear ကိုတွဲသုံးပြီးတော့ engine power ကိုနောက်ဘင်းစီကိုရောက်အောင်လုပ်ပို့ပေးတာပါဒီ shaft drive တွေကိုအဓိက touring bike တွေနဲ့ cruiser တွေမှာအများဆုံးအသုံးပြုကြပါတယ် shaft drive တွေကဘာကောင်းလဲဆိုလို့ရှိရင် chain drive လိုမျိုး chain စီထည့်ကြမလို့ပါဘူး chain တင်းကြလည်းမလိုပါဘူးပြီးတော့ chain တွေထက်လည်းပို့ပြီးတော့ကြာရှည်အသုံးပြုနိုင်ပါတယ် chain စီမထိုးရတဲ့အတွက်ကြောင့်မလို့လဲသဲမဝင်မဲနဲ့စီးကြွရတာကပို့ပြီးတော့လွယ်ကူပါတယ်ဒီလိုကောင်းပေမဲ့ shaft drive တွေအားနည်းချက်ကတော့ရှိပါတယ် shaft တွေက weight တွေနဲ့ပြောကြောင့်မို့လို့သူကတအားကိုလေးပါတယ်ပြုပြင်ရမယ်ဆိုလို့ရှိရင်လည်းရေးစက်ကကြီးပါတယ်ပြီးကြတော့ chain လိုမျိုး high performance ကိုမရနိုင်ပါဘူး minor performance ပဲရနိုင်ပါတယ် gear ratio တွေကို modify ပြီးတော့ customize စီးကျင်နေတဲ့လူတွေအတွက်ကတော့ feature တွေ option တွေကပုံမှန် chain drive cycle တွေလိုများများဆဆမရှိပါဘူးနည်းနည်းပဲရှိမှာပါအဲကြောင့် customize modify gear တွေကိုလုပ်ပြီးတော့စီးကျင်နေဆိုလို့ရှိရင် shaft drive ကအကန့်အသတ်တွေရှိပါတယ်ဒါကြောင့်မလို့လဲ shaft drive ကို touring bike နဲ့ cruiser တွေမှာပဲအသုံးများကြတာပဲဖြစ်ပါတယ်ဗျနံပါတ်3အနေနဲ့ကတော့ Harley Davidson နဲ့တချို့ cruiser တွေမှာတွေ့ရတဲ့ buff drive တွေပါဒီ buff drive ကဆိုလို့ရှိရင်ဒီ buff မှာပါတဲ့အသွားလေးတွေနဲ့ပူလီတွေကိုအသုံးပြုပြီးတော့ဘောင်းနေတဲ့စနစ်ပါ buff ကိုအသုံးပြုတဲ့ကြောင့်မို့လို့ chain နဲ့ shaft လိုမျိုးအတန်ဒီမမီတော့ပါဘူးအတန်ငြိမ်ပြီးတော့စီးရတာလည်း smooth တော်ဖြစ်သွားပါတယ်ဗျအဲ့လိုဖြစ်ပေမဲ့ထိန်းသိမ်းရတာကလည်းနည်းပြီးတော့ chain စီလည်းမလိုအပ်တဲ့အပြင် shaft drive ထက်လည်းပိုပြီးတော့ပေါ့ပါတယ် buff drive ရဲ့ဆိုးဆုံးချက်ကတော့ buff တွေကတက်တန်းတစ်ခုရှိပါတယ်ဒီတက်တန်းကိုရင်လဲရပါတယ်ဈေးလဲကြီးပါတယ်ပြီးရင် buff ကခီးသွားနေနေလေပြတ်နိုင်တဲ့အခြေအနေတွေမှာလည်းဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့ပဲ high performance racing နေနဲ့တိတ်ပြီးတော့မကိုက်ပါဘူး power ကို transit လုပ်နိုင်တာကတော့အကန့်အသတ်ဖြစ်ပါသေးတယ်ဒါ buff drive ရဲ့ဆိုးကျိုးတွေပဲဖြစ်ပါတယ်ဒီ chain drive shaft drive buff drive တွေကတမျိုးစီမှာသူတို့ရဲ့ကိုယ်ပိုင်အားသာချက်အားနည်းချက်တွေရှိတယ်ကိုစီးမဲ့ riding style maintenance ကိုလုပ်နိုင်တဲ့ပုံစံအဲ့လိုဟာမျိုးတွေမှာမူတည်ပြီးတော့ဒီ၃မျိုးတွေကနေပြီးတော့ကိုယ်နဲ့တင့်တော်မဲ့ဟာမျိုးကိုရွေးချယ်ပြီးတော့စီးဖို့လိုအပ်ပါတယ်အခုကတော့ cycle ရဲ့ drive ၃မျိုးအကြောင်းကိုမျှဝေပေးခဲ့တာပဲဖြစ်ပါတယ်ဗျာဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိကိုယ်တိုင် cycle ဝယ်တဲ့အချိန်မှာရွေးချယ်နိုင်မဲ့အချက်တွေကိုသိရှိသွားမယ်လို့လည်းမျှော်လင့်ပါတယ်ဗျအခုဒီဗီဒီယိုကြည့်နေတဲ့လူတွေထဲမှာလည်းကိုစီးနေတဲ့ drive ပုံစံလေးနဲ့ပတ်သက်ပြီးတော့ကြုံခဲ့ရတဲ့အတွေ့အကြုံလေးတွေ drive တစ်ခုချင်းစီနဲ့ကောင်းကျိုးဆိုးကျိုးလေးတွေကိုကိုယ်တိုင်တုံ့ပြန်ခဲ့ရတဲ့ဟာလေးတွေကို comment မှာမှန်းခဲ့ပေးလို့ရပါတယ်ဗျာအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ